ကျွန်တော်အထက်မှာရှိနေတဲ့အချိန်မှာချိုကိုလေးကသူကဟိုဘယ်ကဘိုင်အိမ်မှာမိဘတွေကကြတော့ကလေးနဲ့ပတ်သက်ပြီးတော့တိတ်ပြီးတော့ဟိုတိတ်နားမလဲဘူးနားမလဲတာပိုင်းအိမ်မှာတလေးဆန်ကိုကျွန်တော်ပို့ပြီးတော့နားလဲတာပေါ့နော်ကျွန်တော်မရှိတဲ့အချိန်မှာကြတော့ကြောက်ကလေးတွေကိုအဲထိန်းသိမ်းဆောက်ရှောက်ပြီးတော့မိဘတွေကပဲထိန်းသိမ်းဆောက်ရှောက်ပြီးဒါပေမဲ့အဲ့ကလာထောက်ရှောက်နေအမေဆိုရင်ကျွန်တော်ကဟိုအမေဆိုတဲ့သူကကျန်းမာရေးမကောင်းလေကျန်းမာရေးမကောင်းတော့လူတိုင်းကအဲ့မှာကိုဗစ်တွေနဲ့အလုံးရှုံနေကျွန်တော်ဘယ်သူမှသိချင်မကြည့်နိုင်ဘူးအဲ့ဒီအချိန်မှာချိုကိုလေးကသူဟိုကိုဝေရတယ်ကိုဝေရပြီးတော့သူကအဲ့ဒီပန်းပန့်ချင်ရတာမဟုတ်ပန်းနဲ့ကွန်ကီနဲ့ရောက်ကွန်ကီကအကောင်ကြီးတော့ကလေးကအကြီးတယ်ကြီးတော့အဲ့မကျန်းမာပဲနဲ့စုံသွားတယ်ဒါအထဲမှာပေါ့စုံသွားတော့လည်းဘယ်လိုရမလဲခံစားရပါမှာရဲ့ဒီလိုပါဒါမှဟိုအရင်ကိုမျက်စိအရှိမှမမြင်လိုက်ရတော့နည်းနည်းတက်တာတယ်ပြီးတော့အိမ်ပြန်ကျွန်တော်ပြန်ရောက်တဲ့အချိန်မှာလည်းမွေးထားအလက်စကာလေးသူကအရွယ်တော်တော်ရောက်သွားပြီအရွယ်ရောက်တော့ကျွန်တော်သူ့အမြင်တော့ကျွန်တော်အယမ်းပြတော့ဟာသမီးအကြီးကြီးဖြစ်လာပြီဆိုတော့ကျွန်တော်ဖက်လိုက်ပတ်လိုက်နေဒါမှကျွန်တော်အမေးစီတော့ကျွန်တော်မရောက်ဖြစ်တာကြာပြီထွက်လာပြီးတော့ကျွန်တော်ခဏပဲအမေးစီမှနေပြပြီးတော့ကျွန်တော်လုပ်ငန်းခွင်လည်းထောက်လျှောက်ဝင်နေတော့လေပြီးတော့ကျွန်တော်အနာလည်းအနာယူကျွန်တော်ကြောအေးဆေးနေတာလည်းအဲကလေးစီမတော်အဲ့နေရာမမရကျွန်တော်ကလေးကိုကျွန်တော်ဟိုပေါ့ရေသွားချိုးပေးမယ်ပေါ့ရေချိုးပေးမယ်ဆိုပြီးတော့အိမ်ကိုလမ်းပြီးပုံစံဟိုကလေးကိုရေချိုးပေးမယ်ဆိုတော့အဲ့အချိန်မှာဒီပါလေနာမည်တော့မေးပါဦးရေခုံးမဟုတ်ဘူးဟောလေချိုကိုလည်းမဟုတ်ခဏလေးဆိုလိုနာမည်ရနေနေကျော်ဆိုလိုပူတိုမူဂျူအဲ့လိုမျိုးမီးအဲ့လိုမျိုးပြေးတော့အဆိုလိုလေးဆုံးပြီဆိုတော့ဘလို့ကျွန်တော်မကြည့်ရဘူးအဲ့သူတို့ထပ်ပုံပူရကျွန်တော်မကြည့်ဘူးမြင်တော့ဟာစိတ်မကောင်းတော်တော်ဖြစ်တာအဲ့တိရောဘလို့ရှာထန်းတယ်တော့ကျွန်တော်မကြည့်ရဘူးလို့ကျွန်တော်မပြောင်းလဲဆိုတော့အဲ့နောက်တော့လေအော်ငါဟိုជីជីမှာဘောဆိုတာအမစီကနေတောင်းကြည့်အောင်ကြည့်တော့မြင်တော့ကျွန်တော်အရင်စိတ်မကောင်းဖြစ်အဲသူ့ကိုအတုပအဲအတုပချပြီးတော့နော်ချပြီးပြောအဲလိုပုံကြီးတွေဆုံးလောက်ပြီးတော့လုတ်ပြရတိုက်တိုက်ဆက်ဆိုင်အဲ့ဒါပြီးတော့ ਨੇ နောက်3ရက်လောက်မှာကျွန်တော်ကအထက်ရှိနေတဲ့ချိန်မှာကြောင်လေးနဲ့ကောင်ရှိတယ်ကြောင်လေးနဲ့ကောင်အမိအိမ်မှာကြောက်ခွေးတွေများတယ်ခွေးတွေများတော့အဲကြောင်လေးနဲ့ကောင်ကျွန်တော်ရဲ့မန်နေဂျာကိုဆိုင်ကိုသူထားပေးထားတော့သူကအဲကွန်ဒို14လောက်မှာကြောင်လေးနဲ့ကောင်ဆောက်လျှောက်ပဲဖြစ်ကြကိုဆိုင်လည်းသူကထိုင်းရောက်တဲ့အချိန်မှာကြောင်လေးနဲ့ကောင်ကြီးမဲ့လူကဟိုကျွန်တော်ကားလိုက်မောင်းပေးနေအကိုအဲ့ကိုအကြည့်ပေးနေအမှအဲ့ကိုလည်းကျွန်တော်စီထောက်လျှောက်လာလားအချိန်ဆိုကြောင်လေးရဲ့အစာလေးပဲတေးကြပေါ့အဲ့လိုပဲထထပေးဖြစ်တော့ကြောင်လေးတို့တကယ်ကြီးမဲ့ဟုတ်မဟုတ်ကြီးမဲ့လူမရှိဘူးမရှိတဲ့ခါကျတော့ကျွန်တော်ကလည်းအိမ်အပြောင်းရွှေ့တွေလုပ်နေအိမ်ကဟိုဘက်ပြောင်းဒီဘက်ပြန်လုပ်နေတော့ကျွန်တော်ကိူးမဆိုင်နိုင်မှာဆိုတော့သူနေနေရဲ့နေရာမှာပဲ stable ဖြစ်အောင်သူခဏလေးထားတာအဲ့ဒီမနက်အစောကြီးမှာကျွန်တော်ရှူတင်အားတဲ့နေ့ရှူတင်အားနေ့မှာကျွန်တော်လမ်းဖုံးဆက်တယ်ကျွန်တော်ကလေးတွေဒီနေ့ယူလာပေးသူတို့နဲ့ပတ်သက်ပဲလိုအပ်တာကြီးကျွန်တော်အကုန်လုပ်ရမှာဆိုအဲ့တော့လုံးဝမနက်စာကောင်းတာမြူခိုးစာကျွန်တော်အရင်ချစ်တယ်ကျွန်တော်လက်ထံမှာလုံးဝကြီးလာတဲ့ကလေးပြင်ကြောင်နဲ့ပဲသူတို့အဲ့တာဟိုမသိကိုသားသမီးလိုဖြစ်နေကျွန်တော်မပြောတော့ဘူးအဲ့တော့အရင်တကယ်ကိုမွေးထားသားသမီးလိုဖြစ်နေသူ့ကိုလုံးဝမမြင်ရသေးဘူးကျွန်တော်ချားကောင်းနေကြောင်မြင်ပြီးပါတော်တော်လေးထွားသွားပြီဒါအကြီးဖြစ်သွားပြီဆိုကြည့်ကျင်တော့အာအိမ်ခဏခဏပြောကျွန်တော်ကိုခေါ်လာပေးဆိုတာဒါမှမဟုတ်ထားမဲ့နေရာမရှိသေးတော့ကျွန်တော်ဟိုမှာပဲသူနေတဲ့နေရာမှာပဲဟိုအဆင်ပြေအောင်ထားတာပြေကလေးဒုက္ခရောက်မှာဆိုအဲ့ဒီနေရာအောက်ကိုသူကဇလေးလောက်ကနေအဲ့ငါဖမ်းနေဆိုတာမသိဘူးအဲ့တော့ထပ်ဖမ်းရင်ပြုတ်ကျသွားတယ်ပြုတ်ကျတော့အောက်ကအင်္ဂရိကိုလိုက်တော့အဲ့တော့အမစီပူတော့တခါမှတလေးဆန်နေပတ်သက်ပြီးကျွန်တော်ဝမ်းလည်းမနေဘူးအဲ့ဒါတွေမြင်တဲ့အချိန်မှာကျွန်တော်မသိဘူးအဲ့တားထဲမှာကျတော့တွားငုံနေရရှာကြီးတဲ့ငုံငူတော့ငူတော့တော်တော်ချစ်တော့အဲ့ကလေးကိုပြီးတော့အဲ့ဒါနေပြီးတော့ကျွန်တော်ကဒီကလေးကိုအာကျွန်တော်ထပ်မမွေးတော့ဘူးလို့ကျွန်တော်လုပ်တာနောက်ထပ်ကလေးထပ်မမွေးတော့ဘူးဟိုအစားလည်းမထိုးခြင်းအဲ့ဒါလုံနေတော့မှာပဲတကယ်ချင်းတွေကကလေးစုပ်တော့ကျန်းကလေးတွေကိုလက်ဆောင်လာပေးတယ်အခုစရင်ခွေးလေးနဲ့ကောင်ကြောင်လေးနဲ့ကောင်ထည့်ရအောင်။ဒါကျွန်တော်အမေရတော့စူတာပေါ့နော်။အမေရတော့ကျွန်တော်စူတယ်။စူတယ်ဆိုတော့အမေကဟိုဒီအချိန်မပေးနိုင်မှဆိုတော့ဒါမှကျွန်တော်ကလည်းကလေးတွေချစ်တော့နောက်ဆုံးရှူသိမ်းရှိနေတော့ကျွန်တော်ခဏရက်ပြီးကလေးတွေအချိန်ပေးအဲ့လောက်ထိပေါ့။အခုစရင်ရှူသိမ်းသွားတိုင်းကျွန်တော်ခေါ်သွားတယ်။အိမ်မှာမထားခဲ့တော့ငါဘာဖြစ်ဖြစ်ငါထိမ့်မယ်ရှူသိမ်းမယ်ရအလုပ်သမားတိတက်ခေါ်သွားသူတို့အတွက်ကိုအဲ့လိုမျိုးကျွန်တော်ခေါ်သွားတယ်။အာဟိုထုတ်ကြတဲ့ဗီဒီယိုလေးကိုပို့ပေးလိုက်ချင်ပါအဲ့ဒါမြင်တော့တော်ပြီးတော့ငါကလေးတွေဘယ်တော့မှအဲ့ဒီဝင်းနာဖောက်လဲလုံးဝပြီးမထွက်တော့ဘူးဆိုတော့ကိုယ်အိတ်ခမ်းနာမှာပဲထားတယ်ချိပသေးပေါ့နန်းစုံနေရဖမ်းပြီကျွန်တော်အဲ့လိုထားပြီးတော့ဟ
ဟိုတနာတော့ဗောနော်တနာတာအခုထက်ရောက်လာခလေးဆိုတော့လက်ဆောင်လာပြီးတော့ကျွန်တော်မယူဘူးပဲညင်းလိုက်တယ်ဒါပေမဲ့သူတို့ကအဲ့လိုလာချွဲလိုက်ရေးဆိုရင်ဘလုံးမမခံနိုင်ဘူးအဲ့ဒါပေးခဲ့ဆိုရင်အဲ့ဒါယူယူပြုတ်သွားအဲ့နောက်တော့ကျွန်တော်မယူတော့ဘူးအရင်များကျွန်တော်မထိန်းနိုင်ပါဘူး